အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့လေ့လာရမယ့်သင်ခန်းစာလေးကတော့ Photoshop အခြေခံသင်ခန်းစာတစ်ခုဖြစ်တဲ့ Level အခြေခံအသုံးပြုနည်းသင်ခန်းစာလေးကိုမျှဝေသွားမှာဖြစ်ပါတယ်โอเคဒီမှာဆိုရင်ကျွန်တော်တို့ပုံလေးတစ်ပုံဖွင့်ထားတယ်ပေါ့နော်ကျွန်တော်တို့ level အသုံးပြုပြီးတော့ဒီပုံလေးကိုပြင်ကြည့်မယ်ပေါ့နော်ပထမဆုံးအနေနဲ့ level ဆိုတာပုံလေးရဲ့လင်းမောင်ချိန်ကြီးရဲ့နေရာမှာအဓိကအသုံးပြုပါနော်โอเคအဲ့တော့ကျွန်တော် level စဖွင့်မယ်ဆိုရင်ကျွန်တော်ဒီမှာ adjustment ဆိုတာရှိရပါတော့ဒီကညာဘက်မှာ adjustment ဆိုတာရှိရဒီ adjustment ဆိုတာပေါ်လို့ဆိုရင်ကျွန်တော်ဒီမှာ window တော့တွားလိုက်ပါနော် window ထဲမှာကျွန်တော်ဒီမှာ adjustment ဆိုတာရှိရပါတော့ကျွန်တော်ဒီမှာဖွင့်ထားဖြစ်တဲ့အတွက်ဒီမှာအမှန်ချစ်ပြနေပါတော့โอเคအဲ့ဒါကိုကျွန်တော်နှိပ်လိုက်ပါနော်အဲဆိုရင်ကျွန်တော်ဒီမှာ adjustment ဆိုတာပေါ်လာလိမ့်မယ်နော်โอเคပြီးတော့ကျွန်တော်ဒီမှာဒီနေရာလေးမှာကျွန်တော်ဒီ icon လေးပေါ့နော်အားလို့ကျွန်တော်နှိပ်လိုက်ပါနော်ဒီမှာဆိုရင်ကျွန်တော်ဒီနေရာလေးမှာဖော်ပြနေနော်ဒါလေးနှိပ်လိုက်မယ်ဆိုရင်ဒီမှာ level ဆိုတာပေါ်နေပေါ့နော်အားလို့ကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာဒီနေရာမှာကျွန်တော် graph ပုံစံလေးနဲ့အောက်က pointer 3ခုနဲ့ပေါ့နော်ဒါကကျွန်တော်တို့ level ဖွင့်လိုက်မယ်ဆိုရင်မြင်ရမယ်ပုံစံပေါ့နော်โอเคပထမဆုံးအနေနဲ့ကျွန်တော်ဒီအောက်က pointer 3ခုကြောင်းကျွန်တော်ပြပြချင်တယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်ဒီ level tower pointer ကိုကြည့်လိုက်မယ်ဆိုရင်ဒါအမဲရောင်လေးပေါ့နော်ဒီ layer pointer လေးကိုကြည့်လိုက်မယ်ဆိုရင်ကျွန်တော်မီးခိုးရောင်လေးပေါ့နော်ဒီဘက်ညာဘက် tower pointer လေးကိုကြည့်လိုက်မယ်ဆိုရင်အဖြူရောင်လေးပေါ့နော်โอเคပထမဆုံးအနေနဲ့ကျွန်တော်ဒီ layer pointer လေးကိုကျွန်တော်တို့ဘယ်ဘက်ကိုရွှေ့ကြည့်မှာပေါ့နော်โอเคအဲ့ဒါကျွန်တော်တို့ဒီ pointer လေးကိုဘယ်ဘက်ရွှေ့ကြည့်လိုက်မယ်အဲ့ဆိုကျွန်တော်ဒီမှာပုံလေးကလင်းလာတာကိုကျွန်တော်တို့တွေ့ရမယ်ပေါ့နော်โอเคဒီ layer pointer လေးကိုကျွန်တော်တို့ဒီညာဘက်ကိုရွှေ့ကြည့်လိုက်မယ်ညာဘက်ကိုရွှေ့ကြည့်လိုက်မယ်ဆိုရင်ကျွန်တော်ပုံလေးကမှားသွားတာကိုကျွန်တော်တို့တွေ့ရမယ်နော်โอเคဘယ်ဘက်ကိုရွှေ့လိုက်မယ်ဆိုရင်ပုံလေးကလင်းသွားမယ်ညာဘက်ကိုရွှေ့လိုက်မယ်ဆိုရင်ပုံလေးကမှားသွားမယ်ပေါ့နော်โอเคဒါကကျွန်တော်ဒီ layer pointer လေးကိုရွှေ့ကြည့်ရပါတော့โอเคပုံမှန်တိုင်းပြန်လာချင်တယ်ဆိုရင်ကျွန်တော်တို့မှာဒီမြားလေးကျွန်တော်နှိပ်လိုက်ပါတော့ဒီမြားကုတ်ကုတ်လေးကျွန်တော်နှိပ်လိုက်မယ်ဒါကကျွန်တော် restart ပြန်လုပ်တာပါနော်โอเคအဲ့ဒါကျွန်တော်ပုံမှန်တိုင်းပြန်ဖြစ်သွားပြီပေါ့နော်နောက်ကကျွန်တော်ဒီ bevel down อ่ะโอเคအမဲရမယ် pointer လေးပေါ့နော်အဲ့ဒါလေးကျွန်တော်ရွှေ့ကြည့်လိုက်မယ်ရွှေ့လိုက်မယ်ဆိုရင်ကျွန်တော်ဒီမှာပုံလေးကမှားသွားတာကိုကျွန်တော်တွေ့ရမယ်နော်โอเคဒီ bevel down pointer လေးကိုရွှေ့လိုက်တာနဲ့ဒီ layer pointer လေးကလိုက်ယူရတာကိုကျွန်တော်တွေ့ရမယ်နော်โอเคဒါလေးရွှေ့လိုက်တာနဲ့ကျွန်တော်ပုံလေးကမှားသွားပြီအဲ့ဒါကျွန်တော်ပုံမှန်တိုင်းပြန်ထားလိုက်မယ်โอเคဒီညာဘက်တောင်း pointer လေးကိုကျွန်တော်ရွှေ့ကြည့်မယ်ညာဘက်တောင်း pointer လေးကိုရွှေ့လိုက်တာနဲ့ကျွန်တော်ဒီမှာပုံလေးကလင်းသွားတာကိုကျွန်တော်တွေ့ရမယ်နော်โอเคဒီ layer pointer လေးပါလိုက်ယူရတယ်ပေါ့နော်โอเคနောက်ဆိုရင်ကျွန်တော်နားလည်မယ်ထင်တယ်နော်ကျွန်တော်ဒီ bevel down pointer လေးကိုရွှေ့မယ်ဆိုရင်မှားသွားမယ်ညာဘက် down pointer လေးကိုရွှေ့မယ်ဆိုရင်လင်းသွားမယ်ပေါ့နော်โอเคဒီ layer pointer ဆိုရင်ကျွန်တော်ဒီ bevel ကိုရွှေ့မယ်ဆိုရင်လင်းသွားမယ်ညာဘက်ကိုရွှေ့မယ်ဆိုရင်မှောင်သွားမယ်โอเคနော်โอเคနောက်တစ်ခုကျွန်တော်ပြောချင်တာဒီအပေါ်မှာကျွန်တော် RGB ဆိုတာရှိရပါတော့โอเค RGB ဆိုတာကျွန်တော်တို့ဒီမှာဒါလေးနှိပ်ကြည့်လိုက်မယ်โอเคဒီမှာဆိုရင်ကျွန်တော် red green blue ပေါ့နော်ကျွန်တော်ရဲ့ပုံလေးကိုကျွန်တော်ဒီအရောင်3အောင်နဲ့ဖွဲ့စည်းထားတာပေါ့နော် RGB ဆိုရဲကျွန်တော်တို့အရောင်3အောင်နဲ့ဖွဲ့စည်းထားတာပေါ့နော်အနီရောင်အစိမ်းရောင်အပြာရောင်ပေါ့နော်ဒီအရောင်3အောင်နဲ့ကျွန်တော်တို့ဒီလက်ရှိပုံလေးကိုဖွဲ့စည်းထားတာပေါ့နော်ဒီပုံလေးကမှကျွန်တော်တို့ဒီအနီရောင်တိုးချင်တယ်ပေါ့နော်အနီရောင်တိုးချင်တာဖြစ်ဖြစ်အနီရောင်လျှော့ချင်တာဖြစ်ဖြစ်ပေါ့နော်โอเคလက်ရှိပုံလေးကမှကျွန်တော်တို့အနီရောင်တိုးချင်တယ်ဒါမှမဟုတ်ကျွန်တော်အနီရောင်လျှော့ချင်တယ်ပေါ့နော်အဲဆိုကျွန်တော်ဒီမှာ red ဆိုတော့ကျွန်တော်ရေးလိုက်မယ်ပြီးတော့ရင်ကျွန်တော်ဒီ layer pointer လေးကိုထောက်လိုက်မယ် layer pointer လေးကိုကျွန်တော်တို့ကဘယ်ဘက်ကိုရွှေ့ကြည့်လိုက်မယ်ဘယ်ဘက်ကိုရွှေ့လိုက်မယ်ဆိုရင်ကျွန်တော်တို့လက်ရှိပုံလေးမှာအနီရောင်လေးတိုးရတာကိုကျွန်တော်တို့တွေ့ရမယ်နော်โอเคဒီပုံလေးကိုကျွန်တော်ကြည့်လိုက်မယ်ဒါဆိုရင်ကျွန်တော်အနီရောင်လေးတိုးရပြီပေါ့နော်ဒီအနီရောင်လေးကိုကျွန်တော်တို့ short ချခြင်းတယ်ပေါ့နော်လက်ရှိပုံလေးမှာပါဝင်တဲ့အနီရောင်လေးကို short ချခြင်းတယ်ဆိုရင်ကျွန်တော်တို့ဒီမှာညာဘက်တောင်ကိုဆွဲကြည့်လိုက်မယ်ညာဘက်တောင်ဆွဲလိုက်မယ်ဆိုရင်ကျွန်တော်တို့လက်ရှိပုံမှာအနီရောင်ပါဝင်မှုမရှိရတာကိုကျွန်တော်တို့တွေ့ရမယ်နော်အနီရောင်ပါဝင်မှုရောကြသွားတာကိုကျွန်တော်တို့တွေ့ရမယ်နော်အနီရောင်ပါဝင်မှုတိုးခြင်းတယ်ဆိုရင်ကျွန်တော်တို့ဒီမှာဘယ်ဘက်ကိုတိုးလိုက်ပါနော်ဘယ်ဘက်ကိုတိုးလိုက်မယ်ဆိုရင်ကျွန်တော်ရဲ့ပုံလေးကအနီရောင်ဘက်ပို့ပြီးတက်ရောက်လာတာကိုကျွန်တော်တို့တွေ့ရမယ်နော်โอเคဒါကကျွန်တော်တို့ကိုလိုချင်တဲ့အရောင်တော့တီးခြားလှုပ်ဆောင်ခြင်းတယ်ဆိုရင်တော့ကျွန်တော်တို့ဒီ RGB ဆိုတဲ့နေရာမှာရွေးပြလို့ရတယ်ပေါ့နော်ဥပမာကျွန်တော်အစိမ်းရောင်ပို့တိုးခြင်းတယ်ဆိုရင် green ကိုရွေးပြလိုက်ပါနော် green ကိုရွေးပြီးကျွန်တော်ဘယ်ဘက်တောင်ကိုတိုးပြလိုက်ပါနော်အဲကျွန်တော်ဒီမှာအစိမ်းရောင်ပို့တိုးသွားပြီပေါ့နော်ညာဘက်တောင်ကိုရွေးလိုက်မယ်ဆိုရင်အစိမ်းရောင်ပို့ရော့သွားပြီပေါ့နော်အစိမ်းရောင် short ခြင်းတယ်ဆိုရင်ဒီညာဘက်တောင်ကိုတိုးပြလိုက်ပါနော်โอเคအစိမ်းအောင်တိုးချင်တယ်ဆိုရင်ဘယ်ဘက်တောင်ကိုရွှေ့ပေးလိုက်ပါနော်โอเคဒါဆိုရင်ကျွန်တော်နားလည်မယ်ထင်တယ်နော်ဒီအပြောင်ဆိုလဲကျွန်တော်ဒီတိုင်းပဲနော်โอเคဒီမှာဆိုရင်ကျွန်တော်အပြောင်တိုးချင်တယ်ဆိုရင်ဘယ်ဘက်တောင်လေးကိုကျွန်တော်တို့ကတ်ပေးလိုက်ကျွန်တော်ဒီမှာကျွန်တော်ရဲ့လက်ရှိပုံမှာအပြောင်ပို့တိုးရတာကိုကျွန်တော်တို့တွေ့ရမယ်နော်โอเคအပြောင်ရှော့ထားချင်တယ်ဆိုရင်ကျွန်တော်ဒီမှာညာဘက်တောင်ကတ်ပေးလိုက်ပါနော်
okay ဒီပုံမှာဆိုရင်ကျွန်တော်အပြောင်းရောကြပါတာကိုကျွန်တော်တို့တွေ့ရမယ်နော် okay မိုးပုံဆိုရင်ကျွန်တော်ဒီမှာအပြောင်းလေးမြင်ရတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်ရေပြင်လေးအပြောင်းအောင်မိုးကောင်းပြန်အပြောင်းအောင်ပေါ့နော်အဲ့လိုကျွန်တော် short ချခြင်းနဲ့ဆိုရင်ညာဘက်ကိုကပ်ပေးလိုက်ပေါ့နော် okay အဲ့ကျွန်တော်ဒီလက်ရှိပုံမှာအပြောင်းရောကြပါတာကိုကျွန်တော်တို့တွေ့ရမယ်နော်အပြောင်းတိုးခြင်းနဲ့ဆိုရင်ဘယ်ဘက်ကိုတိုးပေးလိုက်ပေါ့နော် okay ဒါဆိုရင်ကျွန်တော်တို့နားလည်မယ်ထင်တယ်နော်ဒီ RGB ကြောင်းကိုလည်းကျွန်တော်နားလည်မယ်ထင်တယ်နော် okay အဲ့ဒါကျွန်တော်ပုံမှန်တိုင်းပြန်ထားလိုက်မယ်အဲ့တော့ကျွန်တော်တို့ restart ဆိုတာပြန်နှိပ်လိုက်ပါနော် okay ကျွန်တော်နောက်တစ်ခုကကျွန်တော် level ကိုအသုံးပြုတဲ့နေရာမှာကျွန်တော်တို့ဒီတချို့ကကျွန်တော်ဒီ image တွေက adjustment တွေကနေကျွန်တော်တို့တွားတယ်ပေါ့နော် adjustment တွေကဒီမှာ level ဆိုတာရှိရနော်အဲ့ level လေးကိုကျွန်တော်တို့အသုံးပြုတယ်ပေါ့နော်ကျွန်တော်ကဒီ level ကိုအသုံးမပြုဘူးပေါ့နော်ကျွန်တော်ဒီ adjustment တွေက level ကိုကျွန်တော်အသုံးပြုရနော်ဒီ window တွေကဒီ adjustment တွေက level ကိုကျွန်တော်အသုံးပြုရပါနော် okay ဒီ level နဲ့ကျွန်တော်ဒီ image တွေကဒီမှာနော် image တွေက adjustment တွေက level နဲ့ဘာကွာခြားချက်ရှိလဲဆိုတော့ကျွန်တော်ဒီမှာပြပေးမယ်နော် okay ဒီမှာဆိုရင်ကျွန်တော်တို့ဒီမှာဒါလေးကိုကျွန်တော်တို့ပြန်ဖြတ်လိုက်မယ်နော်ဒီအပေါ်က layer လေးကိုကျွန်တော်ပြန်ဖြတ်လိုက်မယ်ပြီးကျွန်တော်တို့ဒီမှာ adjustment တွေက level ကိုကျွန်တော်တို့ဖွင့်ကြည့်လိုက်မယ်ဖွင့်ပြကျွန်တော်ဒီမှာတခုကျွန်တော်ပြင်ကြည့်လိုက်မယ်နော်ပုံလေးကိုအလင်းတိုးလိုက်မယ်နော်ဒီပုံစံလေးကျွန်တော်ထားကြည့်လိုက်မယ်ပြီးတော့ကျွန်တော်ဒီပုံလေးကိုမူလပုံပြန်လို့ခြင်းတယ်ပေါ့နော်မူလပုံပြန်လို့ခြင်းတယ်ဆိုရင်ကျွန်တော်တို့ဒီမှာဆိုရင်ဒီ restart clock ကိုနှိပ်လိုက်လေရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကဒီပုံစေ့လိုက်တယ်စေ့ပြီးတော့ကျွန်တော်တို့ပိတ်လိုက်တယ်နော်ပိတ်ပြီးတော့ကျွန်တော်တို့ပြန်ဖွင့်မယ်ဆိုရင်ကျွန်တော်ဒီ restart clock ကိုနှိပ်လို့အဆင်မပြေတော့ဘူးနော်ကျွန်တော်ဒီမှာပြင်ခဲ့ရတယ်လည်းအများကြီးပဲပေါ့နော်အများကြီးပဲဆိုရင်ကျွန်တော်ဒီမှာ restart clock ကိုပြန်နှိပ်လို့အဆင်မပြေတော့ဘူးနော်အဲဒါဆိုကျွန်တော်မူလပုံပြန်လို့ခြင်းတယ်ဆိုရင်ကျွန်တော်ဒီမှာဒီမျက်လုံးလေးကိုပိတ်ပေးလိုက်ပေါ့နော်โอเคနော်ဒီမျက်လုံးလေးကိုပိတ်ပေးလိုက်တာနဲ့ကျွန်တော်မူလပုံပြန်လဲရရှိသွားတာကိုကျွန်တော်တို့တွေ့ရမယ်နော်โอเคဒီ adjustment ကိုဖွင့်လိုက်တာနဲ့ကျွန်တော်ဒီအပေါ်မှာ adjustment တဲ့ layer တီးတန့်ဖြစ်သွားတာကိုကျွန်တော်တို့တွေ့ရမယ်နော်ဒါကကျွန်တော်ဒီ adjustment နဲ့ level ကိုအသုံးပြုမယ်ဆိုရင်ဒီပုံစံလေးမြင်ရမယ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်မူလပုံပြန်လို့ခြင်းတယ်ဆိုမျက်လုံးလေးပိတ်ပေးလိုက်ပေါ့နော်ကျွန်တော်ပြင်ပြီးသားပုံပြန်လို့ခြင်းတယ်ဆိုရင်ဒါလေးကိုမျက်လုံးပြန်ဖွင့်ပေးလိုက်ပေါ့နော်โอเคဒါဆိုရင်ကျွန်တော်နားလည်မယ်ထင်တယ်နော်အဲ့ဒါကျွန်တော်ဒီ layer လေးကိုကျွန်တော်တို့ပြန်ပြီးတော့ဖြတ်လိုက်မယ်okay ပြီးတော့ကျွန်တော်ဒီ image တွေက adjustment တွေက level ကိုကျွန်တော်တို့အသုံးပြုကြည့်မယ်အဲ့ဒါကျွန်တော်တို့ဒါလေးကိုနှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်တို့ဒီထုံးစံတိုင်းနဲ့ဒါလေးကိုကျွန်တော်ပြင်လိုက်မယ် okay နော်ပြင်မယ်ပြင်ပြီးကျွန်တော် okay နှိပ်လိုက်မယ် okay နော်ဒါလေးကိုကျွန်တော်မူလပုံပြန်လို့ခြင်းတယ်နော်မပြင်ရတဲ့ပုံပြန်လို့ခြင်းတယ်ဆိုရင်ဒီမှာဆိုရင်ကျွန်တော် control set ပြန်ခေါ်လို့ရတယ်နော်ကျွန်တော်တို့က save ပြီးပိတ်လိုက်တယ်ပိတ်ပြီးတော့ကျွန်တော်ပြန်ဖွင့်မယ်ဆိုရင်ကျွန်တော် control set လည်းပြန်ခေါ်လို့မရတော့ဘူးအဲ့ဒါဆိုကျွန်တော်တို့မူလပုံပြန်လို့ခြင်းတယ်ဆိုရင်ကျွန်တော်ဘယ်လိုလုပ်မလဲပေါ့နော်ကျွန်တော်ဆိုရင်ကျွန်တော်ဒီ adjustment တွေက level ကိုအသုံးပြုမယ်ဆိုရင်ကျွန်တော်ဒီအပေါ်မှာ layer တီးတဲ့အနေနဲ့ပြပေးနေအောင်ကျွန်တော်တို့တွေ့ရမယ်နော်အဲ့ဒါဆိုရင်ကျွန်တော်ဒီအပေါ်က layer လေးကိုမျက်လုံးလေးပိတ်ပေးလိုက်တာနဲ့ကျွန်တော်မူလပုံပြန်လဲရရှိသွားတာပေါ့နော် okay ဒီ image တွေက adjustment တွေက level နဲ့ပြင်လိုက်တယ်ဆိုရင်ကျွန်တော်ဒီအပေါ်မှာlayer တစ်ခုအနေနဲ့မရှိတော့ဘူးเนาะ okay အဲ့ဒါဆိုရင်ကျွန်တော်တို့မူလပုံပြန်ခေါ်တဲ့နေရာမှာအခက်အခဲရှိပါပြီပေါ့เนาะအဲ့တော့ကျွန်တော်တို့ဒီ image တွေက adjustment တွေက level ကိုအသုံးပြုပါတော့ကျွန်တော်ဒီ adjustment တွေက level ကိုအသုံးပြုတာပို့ပြီးတော့အဆင်ပြေပါเนาะဒါတော့ကိုယ်စိတ်ကြိုက်အသုံးပြုလို့ရတယ်เนาะဒါကကျွန်တော်အားတာချက်လေးတွေကိုကျွန်တော်ပြပြပေးသွားတာပါเนาะကျွန်တော်လည်းရင်တော့ဒီစသုံးတော့ကျွန်တော်ဒီထဲကနေပဲသုံးတာများတယ်เนาะနောက်ပိုင်းကျွန်တော်တို့ဒီ adjustment တွေက level ကိုပို့ပြီးတော့အသုံးပြုလာတယ်ပေါ့เนาะဒါလည်းကျွန်တော်တို့ပို့ပြီးတော့အဆင်ပြေပါเนาะအဲဒါကြောင့်ကျွန်တော်တို့ဒီ adjustment တွေက level နဲ့ကျွန်တော်အသုံးပြုတာပါเนาะ okay အဲဆိုကျွန်တော်တို့ level ကိုအသုံးပြုပြီးတော့တခြားပုံတွေကျွန်တော်ပြင်ကြည့်မယ်ပေါ့เนาะအဲတော့ကျွန်တော်ဒီပုံလေးကိုကျွန်တော်ပြင်ကြည့်မယ်ဒီရေကိုကျွန်တော်တို့အပြောင်းအလဲသွားချင်တယ်ပေါ့เนาะအဲတော့ကျွန်တော်ဒါလေးကိုကျွန်တော်တို့ select ပေးလိုက်ပါเนาะ select ပေးမှဆိုကျွန်တော်ဒီမှာ rectangular block tool ယူလိုက်မယ်ကျွန်တော်ဒီမှာ selection tool လေးပေါ့เนาะဒီ tool လေးကိုကျွန်တော်ယူလိုက်မယ်ပြီးရင်ကျွန်တော်တို့ဒီရေရှိတဲ့နေရာလေးပဲကျွန်တော် select ပေးလိုက်မယ်เนาะကျွန်တော်ဒီရေလေးပဲအပြောင်းအလဲသွားချင်တာဖြစ်တဲ့အတွက်ရေရှိတဲ့နေရာလေးကို select ပေးလိုက်မယ် select ပေးရင်ကျွန်တော်ဒီမှာ adjustment တွေက level ကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်တို့ကအပြောင်းအလဲသွားချင်တာဖြစ်တဲ့အတွက်ကျွန်တော်ဒီ RGB ဆိုတဲ့နေရာမှာကျွန်တော်တို့ blue ဆိုတာရွေးလိုက်မယ်เนาะရွေးပြရင်ကျွန်တော်တို့ဒီရှေ့ကပြောခဲ့သလိုပဲကျွန်တော်တို့ဒီ center point လေးကိုဘယ်ဘက်ကိုနည်းနည်းလေးရွှေ့ပေးလိုက်ပါเนาะ okay အဲ့ကျွန်တော်ဒီမှာရေလေးကအပြောင်းအလဲတောင်းရတာကိုကျွန်တော်တို့တွေ့ရမှာเนาะရေလေးကအပြောင်းဖြစ်သွားတာကိုကျွန်တော်တို့တွေ့ရမယ်ကျွန်တော်ဒါကြီးအရင်မတိုးလိုက်နော်အရင်တိုးလိုက်လို့ဆိုရင်အရင်ကြီးကကျွန်တော်တို့ထင်းထင်းဖြစ်သွားမှာเนาะအဲ့တော့ကျွန်တော်တို့ဒီအနောက်ကအကြောင်လေးနဲ့မတိမတာလေးပေါ့เนาะအနောက်ကအကြောင်လေးနဲ့ညီအောင်လို့ကျွန်တော်တို့ဖြည်းဖြည်းချင်းနဲ့တိုးလိုက်မယ်เนาะ okay အဲ့တော့ကျွန်တော်တို့မှနည်းနည်းလေးတိုးလိုက် okay ဒီလောက်ဆိုရင်ကျွန်တော်တို့အဆင်ပြေပြီပေါ့เนาะ okay ဒါကကျွန်တော်ကိုယ်စိတ်ကြိုက်ပြင်လို့ရတယ်ပေါ့เนาะဒီပုံမှာမိုးတင်နေရှိရဆိုရင်လည်းကျွန်တော်မိုးတင်နေရာလေး select ပြီးပြီးအပြောင်းလေးထည့်လို့ရတယ်ပေါ့เนาะဒီနေရာမှာကျွန်တော်အစိမ်းအောင်ထည့်ချင်တယ်ဆိုရင်ဒီနေရာလေးကိုကျွန်တော် select ပေးလိုက်ပါတော့ဒါတော့ကိုယ်စိတ်ကြိုက်ကျွန်တော်တို့ပြင်ကြည့်လိုက်ပါတော့ okay ကျွန်တော်နောက်တစ်ပုံပြင်ကြည့်လိုက်မယ် okay ဒီပုံမှာဆိုရင်ကျွန်တော်တို့
ပုံလေးကကျွန်တော်တို့အနီအောင်ဘက်သွားတာကိုတွေ့ရမယ်နော်အဲ့တော့ကျွန်တော်ဒီပုံလေးကိုကျွန်တော်တို့အစိမ်းအောင်ဘက်သွားခြင်းတယ်နော်အစိမ်းအောင်ဘက်သွားခြင်းတယ်ဆိုရင်ကျွန်တော်တို့ဒီမှာ adjustment နဲ့ဝင်လိုက်မယ် level နဲ့တွားလိုက်မယ်ပြီးကျွန်တော်တို့ဒီမှာ RGB ဆွဲနေမှာကျွန်တော်တို့ green ကိုကျွန်တော်ရေးလိုက်မယ်နော် green ရေးပြီးတော့ကျွန်တော်တို့ဒီပုံလေးကိုကျွန်တော်ကအစိမ်းအောင်ဘက်သွားခြင်းတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာcenter point လေးထောက်မယ်ပြီးရင်ကျွန်တော်တို့ bell ဘက်လေးကိုနည်းနည်းလေးရွှေ့ပေးလိုက်ပါနော်အဲ့ဒါကျွန်တော်တို့ဒီမှာပုံလေးကအစိမ်းအောင်ဘက်ရောက်သွားတာကိုကျွန်တော်တို့တွေ့ရမယ်နော်အစိမ်းအောင်ပို့ပြီးတက်ရောက်သွားတာကိုကျွန်တော်တို့တွေ့ရမယ်နော် okay ကျွန်တော်အစိမ်းအောင်ရှေ့ချခြင်းနဲ့ဆိုရင်ကျွန်တော်တို့ညာဘက်ကိုတိုးပေးလိုက်ပါနော်အဲ့ဒါကျွန်တော်ဒီပုံလေးမှာအစိမ်းအောင်လုံးအောင်ပါတော့အောင်ကျွန်တော်တို့တွေ့ရမယ်နော်ကျွန်တော်တို့မှာမူလပုံဆိုရင်ကျွန်တော်တို့ဒီမှာ restart ချကြည့်လိုက်မူလပုံမှာကျွန်တော်တို့ဒီမှာအစိမ်းအောင်နည်းနည်းပါတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီအစိမ်းအောင်ရှေ့ချခြင်းနဲ့ဆိုရင်ကျွန်တော်တို့မှာညာဘက်ကိုတိုးပေးလိုက် okay ဒီမှာကျွန်တော်တို့ RGB ပြန်ဖြစ်သွားတယ်နော်အဲ့တော့ကျွန်တော်ဒီမှာ green ဆိုတာကိုကြည့်ပေးလိုက် okay ဒီမှာကျွန်တော် restart ပြန်ချလိုက်မယ်နော် restart ပြန်ချပြီးကျွန်တော်တို့မှာအစိမ်းအောင်ပြန်ရေးလိုက်မယ်အစိမ်းအောင်ရေးပြီးကျွန်တော်တို့ဒီမှာအစိမ်းအောင်ရှေ့ချခြင်းနဲ့ဆိုရင်ကျွန်တော်ဒီမှာညာဘက်ကိုတိုးပေးလိုက်အဲ့ဒါဆိုကျွန်တော်ဒီမှာအစိမ်းအောင်မရှိတော့ဘူးเนาะကျွန်တော်ကအစိမ်းအောင်တိုးချင်တာဖြစ်တဲ့အတွက်ကျွန်တော်ဘယ်ဘက်ကိုတိုးပေးလိုက်မယ်โอเคအဲ့ကျွန်တော်ရဲ့ပုံမှာအစိမ်းအောင်ပို့ပြီးတော့ညာဝတာကိုကျွန်တော်တို့တွေ့ရမယ်เนาะပုံလေးကအစိမ်းအောင်ပဲရောက်လာတာကိုကျွန်တော်တို့တွေ့ရမယ်เนาะโอเคအဲ့တော့ကျွန်တော်မူလပုံနဲ့ရှင်းကြည့်လိုက်မယ်အဲ့တော့ကျွန်တော်ဒီပါညလုံးလေးကိုပိတ်ကြည့်လိုက်မယ်โอเคဒါဆိုရင်ကျွန်တော်မူလပုံကကျွန်တော်အနီအောင်နဲ့တွားတာကိုကျွန်တော်တို့တွေ့ရမယ်เนาะโอเคဒါလေးကိုကျွန်တော်ပြန်ဖွင့်ကြည့်လိုက်မယ်ဒီပုံဆိုရင်ကျွန်တော်အစိမ်းအောင်ပဲပို့သွားတာကိုကျွန်တော်တို့တွေ့ရမယ်เนาะโอเคဒါကကျွန်တော်တချို့လောက်တာလည်းမြင်မှုနဲ့ထင်တယ်เนาะတချို့ပုံတွေမှာဒါမျိုးလေးဖန်တီးကြတာကျွန်တော်တို့တွေ့မှုနဲ့ထင်တယ်เนาะအဲ့ဒါကျွန်တော်တို့ဒီမှာနောက်ထပ်ပုံလေးတစ်ခုကျွန်တော်တို့စမ်းကြည့်မယ်ဒီပုံလေးကိုကျွန်တော်တို့ကအလင်းမောင်လေးနည်းနည်းချိန်နေတယ်ပေါ့နော်ဒီပုံလေးဆိုကျွန်တော်နည်းနည်းလေးမှိန်နေရပေါ့နော်ဒီပုံလေးကျွန်တော်အလင်းမောင်လေးနည်းနည်းချိန်ကြည့်မယ်အဲ့တော့ကျွန်တော်တို့က adjustment နဲ့ပဲတွားလိုက်မယ်ပြီးရင် level ဟိုကဒီပုံလေးကျွန်တော်နည်းနည်းလေးအလင်းတင်ကြည့်မယ်ပေါ့နော် okay ဒါဆိုကျွန်တော်ပုံလေးနည်းနည်းလေးလင်းသွားပြီပြီးကျွန်တော်ဒီမှာဘယ်ဘက်ကပွင့်လာလေးကိုကျွန်တော်နည်းနည်းလေးရွှေ့ကြည့်မယ် okay နော်ဒါဆိုကျွန်တော်ပုံလေးနည်းနည်းလေးထင်းထင်းလေးဖြစ်လာတာကိုကျွန်တော်တို့တွေ့ရမယ်နော်ကျွန်တော်အလင်းနည်းနည်းတင်လိုက်တယ်အမောင်နည်းနည်းပြန်တိုးလိုက်တယ်ပေါ့နော်โอเคအဲ့ဒါကျွန်တော်ပုံလေးကပို့ပြီးတော့ကြွလာတာကိုကျွန်တော်တို့တွေ့ရမယ်နော်โอเคဒါတော့ကျွန်တော်ကိုယ်စိတ်ကြိုက်ပြင်လို့ရတယ်ပေါ့နော်โอเคပြင်ကျွန်တော်မူရင်းပုံနဲ့ရှင်းကြည့်လိုက်မယ်โอเคဒါဆိုကျွန်တော်မူရင်းပုံဒါဆိုပြင်ပြီးသားပုံပေါ့နော်ပုံလေးကပို့ပြီးတော့ကြည့်ကောင်းလာတာကိုကျွန်တော်တို့တွေ့ရမယ်နော်โอเคဒါမူရင်းပုံဒါပြင်ပြီးသားပုံပေါ့နော်โอเคဒါလည်းနည်းနည်းတက်တင်လိုက်မယ်โอเคဒီလောက်ဆိုရင်ကျွန်တော်တို့ကြည့်ကောင်းပြီနော်โอเคဒါမျိုးကျွန်တော်တချို့ပြင်ထားတာတွေ့မှုထင်တယ်နော်โอเคဒါကကျွန်တော် level အသုံးပြုပြီးတော့ပုံလေးကိုပို့ပြီးကြည့်ကောင်းအောင်အနည်းမောင်ချိန်လိုက်တာပါနော်โอเคဒီလောက်ဆိုရင်ကျွန်တော်တို့ Photoshop အခြေခံသင်ခန်းစာတစ်ခုဖြစ်တဲ့ level အသုံးပြုနည်းသင်ခန်းစာလေးကိုနားလည်လောက်ပြီလို့ထင်ပါတယ်နော်ဟုတ်ကဲ့ပါအခုလိုမျိုးကွန်ပျူတာနည်းပညာသင်ခန်းစာတွေကိုအသစ်တင်တိုင်းသိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ ASAP-MN ဆိုတဲ့ YouTube channel လေးကိုလည်း subscribe နှိပ်ထားပြီးတော့ all ဆိုတာကိုရေးထားလိုက်ပါဒါမှသာသင်ခန်းစာအသစ်တင်တိုင်းသိရှိနိုင်မှာဖြစ်ပါတယ်โอเคကျွန်တော်ဒီနေ့မျှဝေထားတာကတော့ပုံတွေကိုအလင်းမောင်ခြင်းတဲ့နေရာမှာအသုံးဝင်တဲ့ level အသုံးပြုနည်းလေးကိုမျှဝေထားတာဖြစ်ပါတယ်ဒီနေ့သင်ခန်းစာလေးနဲ့ပတ်သက်ပြီးတော့တခုနားမလည်ပါရှိရင်အခုဗီဒီယိုလေးရဲ့ comment box မှာမေးသွားလို့ရပါတယ်ဒီနေ့သင်ခန်းစာလေးကအားလုံးအတွက်အကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်နော်ဟုတ်ကဲ့ပါဒီနေ့တက်သင်ခန်းစာလေးကဒီလောက်ပါပဲနော်နောက်ထပ်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ